I prefer not to get grease on my blanket. Ooh, I'm gonna get grease on my blanket.အမျိုးသားပြန်လည်တုံ့တက်ခြင်းဘုတ်အဖွဲ့က Green Book ရုပ်ရှင်ကိုဒီနေ့အတွက်အကောင်းဆုံးရုပ်ရှင်နဲ့အနုပညာရှင် Viggo Mortensen ကိုအကောင်းဆုံးမင်းသားအဖြစ်ထုတ်ပြန်ခဲ့ပါတယ်။သူကိုနိုဝင်ဘာလ29ရက်နေ့ကကြေညာခဲ့ပြီး Green Book ကအံ့အားသင့်စရာကောင်းတယ်လို့ဆိုပါတယ်။တိုရန်တိုနိုင်ငံတကာရုပ်ရှင်ပွဲတော်မှာပရိသတ်တွေရဲ့ဆုတွေကိုယူပြီးတဲ့နောက်အော်စကာမှာအကောင်းဆုံးအဖြစ်ဒီရုပ်ရှင်ကိုကြေညာခဲ့ပေမဲ့ Box Office မှာတော့ရုန်းကန်နေရပါတယ်Was the easiest thing I have ever done. P.S. Kiss the kids. That's like clinging a cowbell at the end of Shostakovich's seven. That's good. It's perfect, Tony. A Star Is Born ကလည်း Bradley Cooper ကိုအကောင်းဆုံး director, Lady Gaga ကိုအကောင်းဆုံးသရုပ်ဆောင်မင်းသမီးနဲ့ Sam Elliott ကိုအကောင်းဆုံးဇာတ်ပုတ်ဆုအပါအဝင်ထိတ်တန့်ဆုတွေအများကြီးယူသွားခဲ့ပါတယ်။ Barry Jenkins ရဲ့ If This Street Could Talk ကလည်းဂျန်ကင်းအတွက်ဇညုစုနဲ့ရဂျီနာကင်းအတွက်တော့ဇက်ဖို့စုရခဲ့ပါတယ်။စုတွေကိုနယူးယောက်မှာဇန်နဝါရီလ10ရက်နေ့မှာပေးသွားမှာပါ What do we do about the bone?